မင်္ဂလာပါမိတ်ဆွေတို့အနေငယ်ဒီနေ့ပြန်ပြီးတော့အတိပေးချင်တယ်เนาะကျမဟိုပြီးခဲ့တဲ့ဘက်ကဟုတ်တယ်เนาะတပတ်ကြော်ကလေကျမတို့ဒီအမေရိကရဲ့ဟိုပါပေါ့เนาะဒီ2020เนาะရွေးကောက်ပွဲရဲ့ဟလာခိုးမှုတွေကိုเนาะတရုတ်ကနေဘလို့ခိုးလဲဆိုတာကိုလုံးမဲ့ဟာကိုကျမပြောထားတဲ့ဟာရှိရလေเนาะအဲ့တဲ့ဥစ္စာကိုเนาะဒီကျမ link ပြန်တင်ပေးထားတဲ့ဒီ live မှာလေเนาะ link ပြန်တင်ပေးထားတဲ့ခေါင်းစဉ်အောက်မှာလေเนาะအဲ့ဒါတစ်ချက်ဝင်ပေးပါမနေ့ဖြန်တစ်ဖက်ခါသူတို့စတော့မယ်ဟုတ်ပြီเนาะဆိုတော့ကျမတို့ယုံကြည်သူတွေဆူတောင်းခြင်းနဲ့ပါဝင်ဖို့အတွက်ဖြစ်တယ်เนาะအဲ့တော့ကျမကမိတ်ဆွေတို့ယုံကြည်သူတွေကိုเนาะဆူတောင်းခြင်းနဲ့ပါဝင်စေချင်တယ်เนาะဒီအမေရိကရဲ့ဝိညာဉ်တိုက်ပွဲမှာယုံကြည်သူတွေအနေနဲ့လုံးဝเนาะအရှုံးမပေးဘဲနဲ့เนาะဖခင်ရဲ့နိုင်ငံတော်เนาะဒီအမေရိကမှာပြန်တည်ထောင်ဖို့အတွက်ကိုเนาะဆူတောင်းခြင်းနဲ့ပါဝင်စေချင်တယ်ဟုတ်ပြီလားဆိုတော့အခုဒီဗာလဲအခုဒီဝင်လို့တချို့เนาะအဲ့ဒီဟိုကျွန်မ link အခုကျွန်မဒီ live ရဲ့ဟိုအောက်မှာเนาะကျွန်မ link လုပ်ပေးထားတာရှင်းအဲ့မှာနှိပ်လိုက်ပြီးတော့လေဒါ82နာရီဆိုတော့3ရက်ဆက်တိုက်เนาะနေ့ရောညရောသူတို့3ရက်ဆက်တိုက်လှော့မှာဖြစ်တယ်ဆိုတော့ဘာပဲဖြစ်ဖြစ်เนาะဖခင်ရဲ့เนาะဒီဘယ်လိုပြဖခင်တရားသူကြီးလေเนาะအဲ့တော့ဖုံးထားသမျှအရာတွေကုန်ပေါ်မယ်ဆိုတာဒီချိန်ဖခင်ကเนาะသတ်မှတ်တဲ့ချိန်ကเนาะဒီချိန်ဖြစ်တယ်ဆိုတော့ကျွန်တော်တို့ဆူတောင်းလာတာတော်တော်လေးကြာပြီပေါ့เนาะဒီရောက်ကိုเนาะဆိုတော့8လ9လလောက်ကြာခဲ့တယ်ဆိုတော့ပြောနေတဲ့အချိန်မှာเนาะဒီဟာကနင်တို့ကဟလာမဟုတ်ကဟုတ်ကတွေပြောနေဒီတယောက်ကယူနေပြီလို့ကျမတို့ကိုပြောတယ်ပေါ့เนาะဆိုတော့ဘာပဲဖြစ်ဖြစ်ဖခင်ရဲ့အကြံစီဒီအမေရိကမှာရှိတယ်เนาะအမေရိကမှာဖခင်ရဲ့အကြံစီရှိတယ်ဆိုတော့ဒီဖခင်ရဲ့အကြံစီတကယ်ပြည့်စုံဖို့အတွက်ကိုကျမတို့ကဆုတောင်းခြင်းနဲ့ပါဝင်ရမှာဖြစ်တယ်အဲ့တော့ပြောလို့ဆုတောင်းတဲ့သူ2မျိုးရှိတယ်เนาะဆုတောင်းတဲ့လူ2မျိုးရှိတယ်ဆိုတော့ကျမတို့ဘလို့မိဘဆွေတို့ဘလို့ဆုတောင်းလဲเนาะကျမတို့ဆုတောင်းတဲ့နေရာမှာလေ2မျိုးရှိတဲ့နေရာမှာတစ်မျိုးကသူကဘလို့တောင်းလဲဆိုတော့တကယ်စစ်တရောပုံစစ်တရဲเนาะငါကစစ်တိုက်တယ်ဆိုတဲ့ပုံစံမျိုးစစ်တရဲပုံစံမျိုးနဲ့သူကဆုတောင်းတယ်เนาะအဲ့ဒါတစ်မျိုးနောက်တစ်မျိုးကကြတော့เนาะအခက်ခဲပြဿနာတွေလေဒုက္ခပြဿနာတွေမကြုံချင်ဘူးကျကိုရောမဆာပါကိုရောမဆာပါဒီလိုလေတစ်ချိန်လုံးတည်းမလားဟိုဒုက္ခမရောက်ဖို့အခက်ခဲမဖြစ်ဖို့ကြောက်ပြီးတော့เนาะတစ်ချိန်လုံးကြောက်နဲ့တောင်းတဲ့လူဆိုပြီး2မျိုးရှိတယ်เนาะအဲ့တော့ကျမမိတ်ဆွေတို့ကိုเนาะအဲ့ဒီကြောက်နဲ့တောင်းတဲ့လူထဲမှာမိတ်ဆွေတို့ကိုမပါစေချင်ဘူးเนาะကျမတို့စစ်တရဲအနေနဲ့เนาะစစ်တိုက်တဲ့သူအနေနဲ့ပဲမိတ်ဆွေတို့ကိုဆူတောင်းစေချင်တယ်เนาะဟုတ်ပြီလားဆိုတော့ဒီနေ့ကျမတို့เนาะဒီဆူတောင်းတဲ့အခါမှာလေကျမတို့ကဘလို့တောင်းဖို့လိုလဲဆိုလို့ရှိရင်သခင်ယေရှုခရစ်ဆူတောင်းခြင်းမျိုးကျမတို့ကြည့်ဖို့လိုတယ်เนาะသခင်ယေရှုခရစ်ကသူဆူတောင်းတဲ့အခါမျိုးမှာเนาะငါကျွန်တော်ဆန္ဒမဟုတ်ပါဘူးကိုရောရဲ့ဆန္ဒအတိုင်းဖြစ်ပါစေကိုရောအလိုတော်တိုင်းဖြစ်ပါစေဆိုပြီးတော့သူကဆူတောင်းတာဖြစ်တယ်ဆိုတော့ပြောချင်တာကသခင်ယေရှုခရစ်ကဆူတောင်းခြင်းထဲမှာသူကသူ့ရဲ့အလိုကိုမရှာဘဲနဲ့ဖခင်အလိုကိုရှာတာเนาะဆိုတော့ဆူတောင်းခြင်းထဲမှာကျမတို့ကဖခင်ဒါပေးပါဆိုပြီးတစ်ချိန်လုံးကိုကြိုက်တဲ့ຢာကြီးကိုပဲတောင်းပြီးတော့ရှာရမှာမဟုတ်ဘူးဟုတ်ပြီနော်သခင်ယေရှုခရစ်တောင်းတဲ့ပုံစံမိတ်ဆွေကြည့်လိုက်သူဖခင်ဘာပြောမလဲသူဖခင်ရဲ့เนาะစေခိုင်းချက်တွေကိုသူလှုပ်ဖို့အတွက်ကိုသူကဆူတောင်းခြင်းထဲမှာရှာတာဖြစ်တယ်အဲ့တော့မိတ်ဆွေရဲ့ဆူတောင်းခြင်းမှာလေဖခင်ကမိတ်ဆွေကိုဘာဖွင့်ပြမလဲနော်မိတ်ဆွေမသိသေးတဲ့အရာတခါမှမိတ်ဆွေနော်မမြင်ဘူးသေးတဲ့အရာတွေနော်မသိဘူးတဲ့ဝိညာဉ်ရဲ့မှာနဲ့နဲတဲ့အရာတွေနော်ဖခင်ကဘာဖွင့်ပြမလဲဆိုတဲ့အရာပေါ့နော်မိတ်ဆွေကြမ်းပိုက်တွေနားမလဲသေးတဲ့အရာတွေလေတရားဟောချက်တွေနားမလဲသေးတဲ့အရာတွေအဲ့ဓာတွေကိုလေနားလေဖို့အတွက်နော်ဖခင်ကိုဖွင့်ပြချက်အဲ့ဒီဆုတောင်းခြင်းထဲမှာရှာလို့ရတယ်မိတ်ဆွေဟုတ်ပြီလားဆိုတော့ကျမတို့ကဆူတောင်းတဲ့အချိန်မှာအမြဲတမ်းတစ်ချိန်လုံးကိုကြိုက်တာပဲတောင်းရတာမဟုတ်ဘူးဆိုတာကိုเนาะအနေငယ်ပြောချင်တယ်ကျမကိုယ်တိုင်လဲเนาะဆူတောင်းတဲ့အချိန်မှာတခါလေကြာခုကျမတရားဟောချက်တွေအများကြီးရတယ်ကျမဆူတောင်းခြင်းကနေရတာများတယ်เนาะကျမဆူတောင်းတယ်ဖခင်မျက်မှောက်တော်ထဲမှာဝင်ပြီးဆိုရင်လေအဲ့ဒါတခါမှကျမမစင်စားဘူးတဲ့အားတွေလေဖခင်ကအဲ့ဒါဆူတောင်းခြင်းကနေကျမကိုတစ်ခုပြီးတစ်ခုဖွင့်ပြတာဖြစ်တယ်ဟုတ်ပြီလားဆိုတော့ကျမတောင်းတဲ့အရာကဖခင်ဒါပေးပါဆိုတာထက်เนาะဖခင်ကဘာကိုဖွင့်ပြမလဲဆိုတာကိုကျမကအဲ့ဒါကိုစောင့်ရင်းနဲ့เนาะတောင်းတာဖြစ်တယ်အဲ့တော့တောင်းတဲ့အခါမှာเนาะကျမတခါမှမသိဘူးတဲ့အရာတွေเนาะဖခင်ကဖွင့်ပြတာဖြစ်တယ်ဆိုတော့အခုဒီကျမပြပြမယ်เนาะဒီကျမတို့ဆုတောင်းတဲ့အရာကလေเนาะဘာနဲ့တူလဲဆိုတော့တခါလေချက်တစ်ဖက်ကနေဖခင်ရဲ့အလိုတော်ကိုရှာသလိုတစ်ဖက်ကနေလည်းเนาะဒီကျမတို့ကစစ်တိုက်တာဖြစ်တယ်ဟုတ်ပြီလားစစ်တိုက်တယ်ဒီဘာနဲ့เนาะဒီနတ်ဆိုးတွေနဲ့စစ်တိုက်တာဖြစ်တယ်အဲ့တော့ကျမတို့ကဆုတောင်းခြင်းဝင်ပြီးလို့ဆိုတာနဲ့လေမိတ်ဆွေကဘာကိုစဉ်းစားရမလဲဆိုတော့
ဖယားမျက်မှောက်တော်ကိုတပြိုင်နဲ့ဝင်တယ်လို့မျိုးပဲတစ်ဖက်ကနေမိတ်ဆွေကစစ်တိုက်ဖို့ပြင်နေပြီဖြစ်တယ်စစ်တိုက်ဖို့သွားနေပြီဖြစ်တယ်ဟုတ်ပြီလားဆိုတော့ကျမဆူတောင်းတော့မယ်ဆိုရင်ကျမဘာလို့လဲဆိုတော့နော်ငါတိုက်ပွဲဝင်တော့မယ်ဆိုတဲ့အဆုံးပြချက်နဲ့အဲ့လိုစိတ်နဲ့ကျမကနော်ငါတိုက်ပွဲဝင်မယ်ဆိုတဲ့ဟာနဲ့ကျမကနော်ဆူတောင်းခြင်းကိုသွားတာဖြစ်တယ်ဆိုတော့အမေရိကအတွက်ကိုလည်းကျမဆူတောင်းဖို့သွားလုပ်တဲ့အခါမှာအမေရိကန်နိုင်ငံမှာရှိတဲ့ဝိညာဉ်ဆိုးတွေနတ်ဆိုးတွေနော်စာရန်တွေမောင်မိုက်တကိုးကြီးစိုးနေတဲ့အရာတွေငါဖြိုခွဲဖို့ငါစစ်တိုက်ထွက်ပြီဆိုပြီးကျွန်မကအဲ့ဒါဆူတောင်းခံဝင်တာဖြစ်တယ်ဟာလေလုယာဆိုတော့ကျွန်မအနည်းဆုံးတနာရီနော်ဒီအာဟာအတွက်ကိုကျွန်မဆူတောင်းတာဖြစ်တယ်မြန်မာပြည်အတွက်လည်းဆူတောင်းတယ်ဆိုတော့ဒီအမေရိကအတွက်လည်းအဲ့လိုကျွန်မကလေတနေ့ကိုအနည်းဆုံးတနာရီကျွန်မဖဲ့တယ်နော်ဆိုတော့အဲ့လိုမျိုးမျက်မှောက်တော့ကိုကျွန်မတို့မပါဘူးကျွန်ပြောချင်တာကလေကျွန်မတို့ဆိုနည်းနည်းလေးနောက်ဆုံးမှနော်နည်းနည်းလေးအဲ့လိုဘာပေါ့2မိနစ်လောက်ပဲပါတယ်ကျွန်မတို့ဆိုရင်ဒါပေမဲ့များသောအားဖြင့်ကဒီနိုင်ငံနဲ့ပတ်သက်ပြီးတော့နော်ဖခင်ကအဲ့လိုဝိညာဉ်တော်ကနော်ဥဆောင်တဲ့အခါမှာနိုင်ငံအတွက်ဆုတောင်းတဲ့လူဖြစ်လာတာဖြစ်တယ်ဆိုတော့ကျွန်မတခါမှအဲ့လိုမျိုးနိုင်ငံအတွက်ဆုတောင်းရမယ်ဆိုတာလည်းမသိဘူးဖြစ်တယ်နော်ဒါပေမဲ့လေဖခင်ကမျက်မှောက်တော်ဝင်တဲ့အခါမှာကျွန်တော်တို့ကိုဆုတောင်းခြင်းနေအစားဖခင်ကတင်ပေးသွားတယ်နော်ဘေးရကဒီချိန်မှာဘေးနိုင်ငံကဘာလို့အပ်နေလဲဝိညာဉ်ပိုင်းမှာနော်အဲ့ဒါတွေလေဖခင်ကဖွင့်ပြတာဖြစ်တယ်အမေရိကအခုကဒီရလေဒီနက်ဆိုးတွေကအမေရိကကိုနော်ဖျက်ဆီးဖို့လုပ်နေတယ်ဒါပေမဲ့ဖခင်ကလေသူ့ရဲ့ယုံကြည်သူတွေကိုနော်သူကဟိုပါပေါ့ဒီဘာလာရှိမှာဒူးမထောက်တဲ့သူ့ရဲ့ယုံကြည်သူတွေကိုဖခင်ကထားတယ်ထားပြီးတော့အဲ့ဒီလူတွေကိုဆူတောင်းစေတယ်ပြောချင်တာကဒီအမေရိကန်ကြီးဒီနော်ဖခင်ရဲ့ပရင်ငင်ထဲမှာပြန်သွားပြီးတော့လေဖခင်ရဲ့ပရင်ငင်ထဲမှာပြန်သွားပြီးတော့နော်ဒီဟိုပါပေါ့တိုက်ရှင်တော်ဝိညာဉ်တော်မီးပေါ့နော်ဒီဟိုဖခင်သခင်ကနောက်ဆုံးလုံးမဲ့ revival နိုးထမှုအတွက်ကိုဖခင်ကနော်ဒီဟာနဲ့ပတ်သက်ပြီးတော့ဖခင်ကဆုတောင်းစေတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အခုအဲ့ဒါကိုလေနော်တစ်ဖက်ကနေဒီနိုင်ငံအကောင်းဆောင်တွေမဟုတ်မမှန်လုပ်တဲ့အရာတွေနော်တစ်ဖက်ကနေပေါ်ဖို့အရေးဆုတောင်းတဲ့အပြင်နောက်တစ်ဖက်မှာနော်ကျွန်တော်တို့ဒီ revival အတွက်ဆုတောင်းတာဖြစ်တယ်တရှင်တော်ဝိညာဉ်တော်ဖခင်ကနော်အဲ့ဒါကိုအကြီးကျယ်ဆေလွတ်မှာဖြစ်တယ်ကျွန်မဆုတောင်းခြင်းမှာလည်းဖခင်ကိုယ်တိုင်ကအဲ့ဒါကိုဖွင့်ပြတာဖြစ်တဲ့အတွက်နော်ကျွန်မကအဲ့ဒါကိုပြောတာဖြစ်တယ်ကျွန်မ like ကိုအမြဲတမ်းနားထောင်တဲ့လူတွေသိမယ်ဆိုတော့နော်ဒီကျမတို့ကလေနော်မိတ်ဆွေတို့ဒီစစ်တိုက်ချင်းဆူတောင်းချင်းဝင်တဲ့အခါမှာလေမိတ်ဆွေစစ်တိုက်တဲ့အခါမှာမိတ်ဆွေကျမဘာခွန်အားပေးခြင်းလဲဆိုတော့မိတ်ဆွေအရှုံးနဲ့ပြန်မလာနဲ့ဟုတ်ပြီနော်နိုင်အောင်တိုက်နော်စစ်တိုက်တဲ့အခါမှာလေကျမတို့ကအာရှော့ပြီးတော့ဖះမပေးတော့ပါဘူးဖះမလုပ်တော့ပါဘူးဆိုတဲ့ပုံစံမျိုးနဲ့မတောင်းနဲ့ဟုတ်ပြီလားဆိုတော့ကျမတို့ကိုဖះကအခွင့်အာဏာပေးထားတဲ့ပုံစံတိုင်းเนาะဖះရဲ့သားသမီးယေရှုနာမကိုအမိပြုတ်ပြီးတော့ကျမတို့တောင်းသမျှကိုပေးတဲ့ဖះကเนาะကျမတို့ကိုပေးမယ်လို့ယုံကြည်ချက်တကယ်ပဲမိတ်ဆွေထားပြီးတော့เนาะအရှုံးနဲ့ပြန်လာတဲ့လူမဟုတ်ဖ ೇನೆ เนาะစစ်တိုက်ပြီးစာရန်ကိုတိုက်ပြီးတော့ကွာတလားအနိုင်နဲ့ပဲပြန်လာခဲ့မိတ်ဆွေအရှုံးနဲ့ပြန်မလာနဲ့ဟုတ်ပြီတော့ဆိုတော့စာရန်ကိုနိုင်အောင်တိုက်ခဲ့နော်စာရန်ကိုနိုင်အောင်တိုက်ပြီးတော့ပြန်လာနော်အဲ့တော့စာရန်ပြောတဲ့နောက်ကိုနော်စာရန်ကမိတ်ဆွေကိုခြေပြီးတော့နော်မိတ်ဆွေမဖြစ်နိုင်တော့ဘူးလို့ပြောတဲ့အခြေအနေထဲမှာအဲ့ဒါနှမျိုးနဲ့ရက်ပြီးတော့ပြန်မလာနဲ့နော်အဲ့တော့ကျမကတောက်လျှောက်အဲ့ဒါလေးနော်ပြောလာတာကဘာလို့လဲဆိုကျမတို့ကဆူတောင်းတဲ့ခါမှာလေအဲ့လိုမျိုးတိုက်ပွဲဝင်တာလေဆိုတော့ဒီနိုင်ငံအမေရိကန်နိုင်ငံမြန်မာပြည်ပဲဖြစ်ဖြစ်အမေရိကန်ပဲဖြစ်ဖြစ်နော်ဖယားကလုံမဲ့နော်ဟိုကောင်းကြည့်မင်္ဂလာရှိတယ်ဖယားတွန်းလုံးမဲ့တရှင်တော်ဝိညာဉ်တော်ရှိတယ်နိုးထမှုရှိတယ်ဆိုတော့ကောင်းသိတယ်နော်သိတဲ့အခါမှာကျမတို့ကဆူတောင်းတယ်နိုင်ငံရေးခြေတွေနဲ့မဖြစ်နိုင်တော့ဟဲမဖြစ်နိုင်တော့ဂျိုးဘိုင်ဒန်တက်သွားပြီမဖြစ်နိုင်တော့နင်တို့ယူနေလားပြောနေလဲဟာတောင်းတယ်ဟေးကျမတို့လေနော်ထောင်းတယ်ဘာလို့လဲဆိုဖះလို့တော့ကျမတို့သိတယ်နော်ဘာလို့လဲဆိုဝိညာဉ်တော်ကနော်ကျမတို့ကိုအဲ့လိုတောင်းအောင်ကိုလုပ်တာဝိညာဉ်တော်ကလည်းလေနော်ဒါကြောင့်မိတ်ဆွေတို့ကျမတို့စုတောင်းတဲ့ခါမှာစစ်တိုက်တဲ့ခါမှာနော်အဲ့ဒီစာရမဏကိုခြေဖြတ်ပြီးတော့နော်သူ့ကိုနော်ကောင်းချိုးနှိမ်ပြီးတော့မှမိတ်ဆွေနော်အဲ့ဒီစုတောင်းခြင်းကိုအဆုံးသတ်နော်ဆိုတော့စာရန်ကိုနော်အနိုင်မပေးနဲ့သူ့ကိုအနိုင်မပေးနဲ့ဟုတ်ပြီလားလန်ခုလက်ကနေလက်ပြန်မလာနဲ့ဟုတ်ပြီနော်မတိုက်ချင်တော့ဘူးဆိုပြီးတော့လေဟိုတိုက်လက်ဆနဲ့လည်းပြန်မလာနဲ့မိတ်ဆွေဟုတ်ပြီလားဆိုတော့မိတ်ဆွေရဲ့ဆူတောင်းခြင်းတိုက်ပွဲဝင်တဲ့အရာပြီးအောင်တိုက်ကောင်းတိုက်နော်တိုက်ရှင်တော်ဝိညာဉ်တော်နဲ့တိုက်နော်အနိုင်နဲ့ပြန်လာခဲ့ဟုတ်ပြီလားမနိုင်မချင်းနော်မပြန်ဘူးမနိုင်မချင်းဒီစစ်ဒီပေါ့နော်တိုက်နေတဲ့စာရမဏေမောင်မိုက်တကိုးတို့တိုက်နေတဲ့အရာတွေကငါမနိုင်မဲနဲ့ငါမထွက်ဘူးဆူတောင်းမထွက်ဘူးဆိုတဲ့စိတ်မျိုးနဲ့မိတ်ဆွေဆူတောင်းရင်မိတ်ဆွေရဲ့ဆူတောင်းခြင်း
အသက်တာလဲပို့ပြီးတော့နော်ကြီးထွားလာမှာဖြစ်တယ်နော်တချို့ကဘာတောင်းမှမသိဘူးတလား2 မိနစ်3 မိနစ်လောက်ဆိုရင်ပြီးသွားပြီသူတို့ဆူတောင်းခြင်းမရှိတော့ဘူးဆူတောင်းရမယ့်အရာမသိတော့ဘူးအဲ့တော့နော်ကျမတို့ကအကြောင်းသက်ရှင်တော်ဝိညာဉ်တော်ရဲ့အကူအညီနဲ့ကျမတို့ကအဲ့ဒါတွေကိုတောင်းရတာဖြစ်တယ်ဟုတ်ပြီလားဆိုတော့သက်ရှင်တော်ဝိညာဉ်တော်ကဘယ်လိုတောင်းရမလဲဆိုတာကိုဖခင်နော်သူကဖွင့်ပြတာဖြစ်တယ်ယေရှုခရစ်တော်ကလည်းသူဆူတောင်းတယ်လေနော်ဆူတောင်းတဲ့ချိန်မှာသူ့အလိုကတော့ကားတိုင်းမတက်ချင်ဘူးဒါပေမဲ့ဖခင်အလိုတော့ကားတိုင်းတက်ဖို့သူပြောတဲ့အခါမှာနော်ဒီလိုမျိုးလေဖခင်အလိုတော့ကိုသူဆူတောင်းခြင်းမှာသူရှာတာဖြစ်တယ်ဆိုတော့ကျမတို့ကဆူတောင်းတဲ့လူတွေကလေတကယ်တော့နော်ကျမတို့ဆူတောင်းတဲ့ဘက်ဝင်တဲ့လူတွေကတကယ်တော့လေဒီဘယ်လိုပြောမလဲဟိုပါပေါ့ဒီအဲ့လိုဟိုလေရှေ့တန်းထွက်တဲ့လူနဲ့တူတယ်သလားဆိုတော့သူများတွေအတွက်လည်းကျမတို့ကထွက်ပေးလို့ရတယ်နော်သူများတွေအတွက်လည်းကျမတို့နိုင်ငံအခုကျမတို့နိုင်ငံအတွက်လည်းကျမတို့ကိုစားပေးထွက်ပေးတယ်နော်နောက်သူများတွေအတွက်ကိုလည်းကျမတို့ကထွက်ပေးလို့ရတယ်သလားဆိုတော့သူများတွေအတွက်ထွက်ပေးတဲ့လူတွေစံစာထဲမှာရှိတယ်တဘောအဖြစ်နော်မောရှိဆိုရင်လည်းသူများအတွက်ကိုသူကထွက်ပေးတာဖြစ်တယ်တဘောပေါက်လားအစ္စရေးလူမျိုးအတွက်သူကရှေ့ရနေပြီးတော့နော်ဝိညာဉ်တိုက်ပွဲဝင်ပေးတဲ့လူဖြစ်တယ်နော်ဆိုတော့ဖခင်ကအစ္စရေးကိုနော်ဖျက်ဆီးတော့မယ်လို့ပြောရင်တော့မှလေသူကဖခင်သခင်မလုပ်ပါနဲ့ဆိုတောင်းပန်ပေးတာအဲ့လိုမျိုးလေနော်သူကဆိုတော့ပြီးတခြားသူမျိုးတွေနဲ့နော်စစ်တိုက်တဲ့ခါမှာလဲနော်အောင်မြင်ဖို့အတွက်ကိုလေသူကဖခင်နဲ့အရင်ဦးဆုံးသူကနော်ဝိညာဉ်ပိုင်းမှာတိုက်ပွဲဝင်ပြီးတော့မှဖခင်နဲ့အတူတူတိုက်ပွဲဝင်တာဖြစ်တယ်အဲ့လိုမျိုးနဲ့သူကအစ္စရေးတွေကိုနော်ဝိညာဉ်ပိုင်းမှာသူကစစ်တိုက်ကူတာဖြစ်တယ်နော်အဲ့လိုမျိုးလေဒါကြောင့်နော်သူတက်ထဲမှာမဟုတ်ဘူးနော်အာဗြဟံနဲ့အဲ့ဒါပဲနော်အာဗြဟံနဲ့လေသူ့တူလောတာကိုနော်သူ့တူလောတာရှိတဲ့မြို့ကိုလေနော်တခြားဟွာတွေကလာတဲ့အခါမှာလေဆိုတော့နော်သူကအဲ့တဲ့သူ့တူလောတာအတွက်ကိုလေနော်သူကတောင်းပေးတယ်နော်ဖခင်ကဒီဟွာကိုငါဟွာလုပ်ပေးငါလုပ်တော့ငါဗာလေကနဲ့ဟွာလေမီးကိုငါထဲတော့မယ်ငါဖျက်ဆီးတော့မယ်ရှတုံးနဲ့ဂမောရာကိုလို့ပြောတဲ့အချိန်မှာလေအာဗြဟံကသူကဟွာဂျားဝင်ပေးတာနော်ပြောချင်တာကသူကဝိညာဉ်တိုက်ပွဲဝင်ပေးတာသူကလေဖះကိုဈေးစစ်ပေးတယ်တဘောပေါက်လားဆိုတော့သူလောတာအတွက်ကိုသူကလေအဲ့လိုမျိုးကိုစားပြုတ်ဆူတောင်းပေးတာဖြစ်တယ်เนาะဆိုတော့ကျမတို့ကလေအဲ့လိုမျိုးတများအတွက်လဲလေကိုစားပြုတ်ဆူတောင်းပေးရမှာဖြစ်တယ်ဟုတ်လားဆိုအာဗြဟံလည်းသူ့တူအတွက်သူကိုစားပြုတ်ဆူတောင်းပေးတယ်ကိုစားပြုတ်တိုက်ပွဲဝင်ပေးတယ်တမျိုးတနည်းအားဖြင့်ပြောရရင်เนาะမောရှေလည်းအဲ့လိုမျိုးပဲเนาะသူ့ရဲ့ဣသရေလလူမျိုးတွေအတွက်ကိုစားပြုတ်ပြီးတော့မှသူတိုက်ပွဲဝင်ပေးတာဖြစ်တယ်ဆူတောင်းပေးတာဖြစ်တယ်မိတ်ဆွေဒါကြောင့်မလို့เนาะဒီဆူတောင်းခြင်းတဲ့မှာမိတ်ဆွေကျမတို့ကလေเนาะကိုယ့်လိုကြီးပဲတစ်ချိန်လို့ကိုတော့ပေးပါဆိုတာမျိုးတောင်းတဲ့လူမိတ်ဆွေအဲ့လိုမဖြစ်နဲ့ဟုတ်ပြီလားဆိုတော့ဖခင်ရဲ့အလိုတော့เนาะဘာဒီဆူတောင်းခြင်းတဲ့မှာငါဖခင်ရဲ့အလိုတော့ငါဘာတွေ့မလဲဆိုတဲ့ပုံစံမျိုးနဲ့တောင်းတစ်ဖက်ကနေစာရန်ကိုเนาะစစ်တိုက်တဲ့သူဖြစ်ပါဟုတ်ပြီလားဆိုတော့မနိုင်မချင်းမပြန်လာခဲ့နဲ့စာရန်ကိုမနိုင်မချင်းမိတ်ဆွေအဲ့ဒါဆူတောင်းတဲ့ချင်းကိုမရက်နဲ့မထွက်နဲ့ကွာနော်ဟိုဘောနော်မပြီးအပြီးမတက်လိုက်နဲ့ဆိုတော့နိုင်အောင်ထွက်ကျင်းညာစစ်ကျင်းညာစာရန်ကိုဟုတ်ပြီလားစာရန်ကိုကွာကောင်းနော်ရဲကြီးတခင်ယေရှုခရစ်အသွေးတော်နော်ကျမတို့မှာလက်နဲ့ရှိတယ်လေဖခင်ပေးတဲ့လက်နဲ့တွေအများကြီးရှိတယ်လေကွာဟုတ်လားအေဖက်6ထဲမှာလည်းဖခင်ပေးတဲ့လက်နဲ့တွေရှိတယ်လေဆိုတော့အဲ့လက်နဲ့တွေကိုင်းနော်စာရန်ကိုကောင်းနော်နှုတ်ကနေပြီးတော့နော်စစ်တိုက်ပါဟုတ်ပြီလားယုံကြည်ခြင်းနဲ့စစ်တိုက်ပါဆိုတော့ကျမအဲ့လိုမျိုးနဲ့ကျမတို့ကဆူတောင်းဖို့လိုတယ်တစ်ဖက်ကနေကျမတို့ရှောင်ရမယ့်အရာတစ်ချိန်လုံးဆူတောင်းတဲ့အရာလေဟိုငါတို့မိသားစုဒုက္ခရောက်လိုက်မယ်ငါတို့မိသားစုစားဝတ်နေဒုက္ခရောက်အဲ့လိုမျိုးစိုးရိမ်ခြင်းနဲ့နော်တစ်ချိန်လုံးစိုးရိမ်ပူပန်တဲ့စိတ်မျိုးနဲ့တောင်းတဲ့လူတော့မဖြစ်စေနဲ့ဟုတ်ပြီလားဒါဒီဟာကိုရှောင်ရမယ်ကျမတို့ဆူတောင်းတဲ့နေရာမှာလေဒါကြောင့်ကျမတို့ဆူတောင်းခြင်းကိုကျမတို့ကလေပြောင်းသင့်ပြီဟုတ်ပြီနော်ကျမတို့လေတစ်ချိန်လုံးဟိုပါပေါ့နော်ဆူတောင်းတဲ့အရာတွေကလေတစ်ချိန်လုံးထပ်နေတာနော်အဲ့တော့အဲ့လိုမျိုးမဖြစ်စေဘဲနဲ့နော်ဝိညာဉ်တော်ကငါတို့ကိုဘာခိုင်းနေလဲဆိုတဲ့ဟာမျိုးကိုလေကျမတို့ကနားထောင်တတ်တော်သူတွေဖြစ်ပြီးတော့ဝိညာဉ်တော်အလိုတော်နဲ့ကျမတို့ကဆူတောင်းဖို့လိုတယ်ဟုတ်ပြီနော်ဒါကြောင့်မလို့ကျမတို့ကတစ်ချိန်လုံးကိုမိသားစုငါအတွက်ငါမိသားစုတဲ့ငါလုပ်ငန်းအတွက်ငါတို့အတွက်ဒါကြီးပဲတစ်ချိန်လုံးမိတ်ဆွေအဲ့လိုမျိုးမတောင်းတဲ့ထဲမှာမိတ်ဆွေမပါနဲ့တော့ဟုတ်ပြီလားအဲ့ဒါကြီးကလေတကယ်တော့တစ်ခါတည်းကျညှိငွေစရာတော့ဖြစ်တယ်ကျမမတောင်းချင်တော့ဘူးသလားအဲ့လိုမျိုးတောင်းတဲ့ဆူတောင်းခြင်းမျိုးလေဘာလို့လဲဆိုတော့လေတဲ့မလားတစ်ချိန်လုံးကလေးလိုမျိုးပဲတဲ့အော်ပေးပါဖះပေးပါဒါကြီးပဲဖြစ်နေတယ်တဲ့အခုချိန်မှာကျမတို့ကဖះနဲ့အတူတူအလုံးလုံးရမယ့်အချိန်ဖြစ်နေပြီတဲ့လားဆိုတော့ပြောချင်တာကျမတို့ရင်းချက်တဲ့အချိန်လေဖះသားသမီးတွေဟိုပေါ့ကြီးရင်တဲ့အရွယ်ဖြစ်ရတော့မယ်ကျမတို့ကလေဆိုတော့အဖကဘာလုပ်ချင်လဲအဖဒီဟာလုပ်ချင်တယ်ဆိုဟုတ်ပြီအဖေ
တာအတူတူလုပ်မယ်တမီးအတူတူလုပ်မယ်အဲ့လိုဖြစ်ရမယ်အဲ့လိုဖြစ်ရတော့မယ်လေတဲ့ပေးပါလို့မျိုးကြီးပဲတောင်းရတော့မယ်အချိန်တွေမဟုတ်တော့ဘူးမိတ်ဆွေတို့လေအဲ့တော့ဖះနဲ့အတူတူအလုံးလုံးရမယ်အချိန်ဖြစ်နေပြီဖြစ်တယ်ဒါကြောင့်ဖះနဲ့အတူတူအလုံးလုံးတော်သူတွေဖြစ်ကြဖို့အတွက်ကိုမိတ်ဆွေတို့ကိုခွန်အားပေးချင်တာဖြစ်တယ်เนาะဒါကြောင့်ကျွန်တော်တို့နိုင်ကိုနိုင်ရမယ်ဟုတ်ပြီလားဆိုတော့ကျွန်တော်တို့ဆုတောင်းနေတဲ့အရာတွေသူများတွေဟားလဲဟားပါစေပေါ့အခုလောလောဆယ်ကတော့ဟုတ်တော့ဒါပေမဲ့เนาะဆုတောင်းတဲ့အရာကဘယ်တော့မှအချင်းနဲ့မဖြစ်မိတ်ဆွေရတာမိကောင်းမိပဲမိတ်ဆွေရဲ့ဆုတောင်းခြင်းကိုဘာပဲဖះမမေ့ဘူးဖြစ်တယ်ဟုတ်ပြီလားဆိုတော့ဖះကျွန်တော်တို့ဆုတောင်းတဲ့အရာတွေအကုန်လုံးကိုတော့ဖះကเนาะမှတ်ထားတာဖြစ်တယ်သူ့မှာစေရင်ရှိတာဖြစ်တယ်တဲ့လားမိတ်ဆွေကျွန်တော်တို့တစ်ခါတည်းကျအခြားသောဘာသာစကားတွေကျွန်တော်တို့ပြောတယ်เนาะပြောတဲ့အခါမှာဆုတောင်းတဲ့အခါမှာကျမတို့မသိဘူးကျမတို့ဆူတောင်းတဲ့အရာတခါကျเนาะဒီအခြားသောဘာသာစကားနဲ့ပြောတဲ့အခါမှာဒါပေမဲ့ဒီအခြားသောဘာသာစကားထဲမှာကျမတို့အတွက်ဝိညာဉ်အတွက်လိုအပ်တဲ့အရာကိုလေအဲ့ဒီအခြားသောဘာသာစကားထဲမှာလေဝိရှင်ဝိညာဉ်တော်ကနေเนาะကျမတို့ဉာဏ်နဲ့တောင်စဉ်းစားလို့မမီတဲ့အရာကိုသူကတောင်းပေးတာဖြစ်တယ်เนาะအဲ့တော့မိတ်ဆွေတို့เนาะအခြားသောဘာသာစကားเนาะဒီစုကျေးဇူးကိုလည်းရဖို့အတွက်မိတ်ဆွေတို့ကိုတောင်းစေချင်တယ်เนาะမရသေးတဲ့သူတွေအတွက်ပေါ့เนาะဆိုတော့ရတဲ့အခါမှာလေအဲ့တော့ကျမတို့နော်ဆူတောင်းတဲ့အရာကပို့ပြီးတော့ဖြစ်လာတယ်ပါလေပို့ပြီးထိရောက်လာတာဖြစ်တယ်တဘောပေါက်လားကျမတို့ဆူတောင်းတဲ့အရာစာတန်မသိတော့ဘူးလေခိုးယူလို့မရတော့ဘူးလေတမလားဒီရိုးဘာသာစကားနဲ့ပြောတာဟာကြတော့စာတန်ကကြားတယ်သိတယ်လေတဘောဖြစ်ဖခင်သခင်ကျွန်တော်ကိုအိမ်ပေးပါဆိုအိမ်တောင်းတယ်ဒီတယောက်ကအိမ်တောင်းတယ်ဆိုတာသိတယ်အဲ့တော့စာတန်ကဒီတယောက်အိမ်မရဖို့အတွက်သူဘယ်လိုဖြတ်စီးမလဲဆိုတော့သူကအမြဲတမ်းသူကနော်အဲ့လိုမျိုးဖြတ်စီးဖို့အတွက်သူကလေသူ့ရဲ့ကြံစီခိုးမဲ့တက်မဲ့ဖြတ်စီးမယ်လေအဲ့တော့သူဖြတ်စီးဖို့အတွက်ကိုအမြဲတမ်းကြံစီတာဟုတ်တော့ဆိုကျမတို့ဆူတောင်းတဲ့အရာကိုသူကြားတဲ့အခါမှာသူစာတန်အတွက်ကလေအဲ့ဒါနှောက်ယှက်ဖို့အရန်လွယ်ဒါပေမဲ့အခြားသောဘာသာစကားနဲ့ကျမတို့တောင်းတဲ့အခါမှာကျစာတန်ကျမတို့ဘာတောင်းလဲဆိုတော့သူမသိတဲ့အခါမှာလေပို့ပြီးတော့မှနော်ထိရောက်တာဖြစ်တယ်အဲ့တော့မိတ်ဆွေတို့ဒီသရှင်တော်ဝိညာဉ်တော်ကလူတိုင်းကိုအခုချိန်မှာနော်ဆုကျေးဇူးတွေလည်းပေးနေတယ်စကားပြောနေတယ်အဲ့တော့မိတ်ဆွေအဲ့တဲ့ထဲမှာမိတ်ဆွေလည်းတယောက်အပါဝင်ဖြစ်ပါလို့မိတ်ဆွေတို့ခေါ်ပေးခြင်းနဲ့ဟုတ်ပြီတော့အတွက်ကြောင့်နော်ဖခင်ရဲ့ဆုကျေးဇူးကိုလည်းစာငတ်ပါနော်နေ့တိုင်းကျမဟိုးရင်တော့ပြောဘူးတယ်နော်စစ်တိုက်ထွက်ရအောင်ဆိုပြီးတော့ပြောရလေအဲ့တော့နေ့တိုင်းမိတ်ဆွေစစ်တိုက်ထွက်တဲ့သူဖြစ်ပါလို့မိတ်ဆွေတို့ကိုတော့ဒီရာလေးအတိပေးခြင်းနဲ့မိတ်ဆွေစစ်တိုက်မထွက်ဘူးဆိုရင်စာရန်ကမိတ်ဆွေကိုလာတိုက်သွားလိုက်မယ်အဲ့တော့လာတိုက်တဲ့ခါကျမိတ်ဆွေပြားနေအောင်ခံရမယ်เนาะအဲ့တော့လှိတ်နေအောင်ခံရတဲ့ခါကျတော့เนาะအဖို့ခပေးရတာအများများတယ်အဲ့တော့စာရန်ကိုလာမနိုင်ခင်စာရန်ကိုလာအနိုင်မကျင့်ခင်ဟုတ်လားစာရန်ကိုကွာတဲ့မလားအခွင့်ကောင်းလာမယူခင်ကိုယ့်ဘက်ကအရင်ဥအောင်လုပ်ရမယ်လေဟုတ်ပြီလားအဲ့တော့ဒါကြောင့်မိတ်ဆွေရဲ့เนาะတနေ့တာမှာစစ်တိုက်ထွက်တဲ့အချိန်เนาะပြောရမယ်ဆိုရင်တနေ့အဖြစ်ဆူတောင်းရမယ့်အချိန်ကိုတိတက်လှုပ်ထားပါเนาะဒီချိန်နာရီဒီနေရာနဲ့ဒီချိန်เนาะ12နာရီနဲ့1နာရီတောင်းဟုတ်လဲ2နာရီနဲ့3နာရီ3ကျမဆိုရင်လောက်ကသွားတယ်ဆိုတော့ပြန်လာထမင်းစားပြီးရတဲ့ဒီ3နာရီနဲ့4နာရီကြာမှကျမတောင်းတာများတယ်ပေါ့နော်နေ့ကင်းပိုင်းဆိုရင်ပေါ့နော်ဆိုတော့အဲ့လိုမျိုးအချိန်ကိုကျမကတတ်မှတ်ထားတာဖြစ်ဒီချိန်ကငါစစ်တိုက်တော့တဲ့အချိန်เนาะအဲ့လိုမျိုးငါစစ်တိုက်ရတဲ့အချိန်ဖြစ်တယ်ဆိုပြီးတော့ကျမအဲ့တဲ့ချိန်ကိုစစ်တိုက်ဖို့အတွက်ကိုကျမကเนาะလောက်တာဖြစ်တယ်ဆိုတော့ကျမအဲ့ဘလို့ပဲเนาะသူများတွေနဲ့စကားပြောเนาะဘလို့အဲ့တဲ့ချိန်ရောက်ပြီဆိုရင်ကဲငါစစ်တိုက်ထွက်ပြီဆိုရင်ကျမအဲ့ကျမမိသားစုတွေเนาะကျမပတ်ဝန်းကျင်မှာနေတဲ့ကျမအတင်းတော်လူတွေသိပြီเนาะကျမအဲ့လိုမျိုးတော့လုပ်တဲ့ဟာကိုလေဆိုတော့ငါစစ်တိုက်ထွက်ပြီငါအမေရိကန်နိုင်ငံအတွက်ငါစစ်တိုက်အောင်မယ်အဲ့လိုမျိုးကျမလေဆိုတော့ဒီအမေရိကန်နှောက်ရှယ်နေတဲ့ဝိညာဉ်ဆိုးတွေကိုငါစစ်တိုက်ဖို့ထွက်တော်မယ်ဆိုပြီးတော့ကျမကအဲ့လိုမျိုးနဲ့ဆူတောင်းဝင်တာဖြစ်တယ်ဟုတ်ပြီလားဆိုတော့ကျမတို့ဒီနေ့ဆူတောင်းခြင်းမှာနော်စစ်တရေကဲ့သို့ဆူတောင်းတဲ့သူတွေဖြစ်ဖို့အတွက်မိတ်ဆွေတို့ကိုခွန်အားပေးခြင်းနဲ့ဒါပေမဲ့တစ်ဖက်ကနေစိုးရိမ်တဲ့စိတ်မျိုးနဲ့ပေးပါကိုရောပေးပါလို့တောင်းတဲ့နော်စိုးရိမ်ခြင်းနဲ့ဖိတ်နော်တောင်းတဲ့လူမဖြစ်နဲ့ကွာနော်အရာတစ်ခုခုကိုကြောက်လို့ကြောက်တဲ့စိတ်မျိုးနဲ့ဗတ်တစ်ချိန်လုံးတောင်းတဲ့လူမဖြစ်ပါနဲ့ဟုတ်ပြီလားရဲရင်သောစိတ်နဲ့အထံတော်တို့တိုးဝင်တဲ့သူဖြစ်ပါဖယားနဲ့အတူတူအလုပ်လုပ်သူဖြစ်ပါလို့မိတ်ဆွေတို့ဒီရာဖြင့်နော်ခွန်အားပေးချင်တာဖြစ်ပါတယ်ဒါကြောင့်နော်မိတ်ဆွေတို့ထပ်ပြီးတော့နော်မိတ်ဆွေရဲ့စိတ်ရေးကိုမြင့်တယ်မှာဟုတ်ပြီလားကျမတို့အခုအထွတ်ထက်ရောက်နေပြီဖြစ်တယ်နောက်တစ်ပတ်မှာအခုဒီလုံးမဲ့အရာကိုလည်းပေါ့နော်မိတ်ဆွေတို့အားဆူတောင်းမှာနော်မနေ့ပြန်တစ်ဖက်ကစအလုပ်တော်မယ်ဆိုတော့နော်အနှောက်ရှက်တဲ့တော်တော်များတယ်အော်အဲ့ဒါပြည့်တစ်ခုကျမမေ့သွားလို့ပြောတော့မယ်အခုဒီကျမအဲ့ link တင်ထားတဲ့အထဲမှာလေသူကအဲ့မှာကိုရိုနာဗိုင်းရပ်စ်အကြောင်းနဲ့ပါတယ်နော်ဒီကိုရိုနာဗိုင်းရပ်စ်ဆေးကိုကာကွယ်ဆေးကတကယ်စိတ်ချမှုရှိလားမရှိလားဆိုတာလေအဲ့မှာမိတ်ဆွေ
ကြည့်လို့ရတယ်ဟုတ်ပြီတော့ဆိုတော့ကျမတို့ကသတင်းကိုဟာထိုးပါဆိုတာပဲတစ်ချိန်လုံးဒီ YouTube နဲ့ Facebook မှာဒါအားပဲမြင်နေရတဲ့ခါကျလူတိုင်းကကောင်းတယ်လို့ပဲထင်နေတာလေအဲ့တော့သူ့ရဲ့အထက်မှာနော်ဘာဆိုးကျိုးတွေရှိလဲဆိုတော့အသေးစိတ်ဘယ်သူမှမသိဘူးဟုတ်တယ်နော်အဲ့တော့ကျမခု link တင်ပေးတဲ့အထက်မှာလေဒီ COVID-19 ကကွယ်ဆေးနဲ့ပတ်သက်ပြီးတော့လဲသူတို့အသေးစိတ်ပြောထားတာရှိတယ်ဒါကြောင့်အဲ့ဒါကိုလည်းမိတ်ဆွေတစ်ချက်ကုန်တစ်ချက်ပြအကုန်လုံးကြည့်ရမှာဖြစ်တယ်ဟုတ်ပြီလားဆိုတော့ဒီ American နိုင်ငံရဲ့နော်ဒီမဲခိုးတဲ့ဟာကို3ရက်စတိုက်ကြည့်ရမယ်အဲ့ဒီထဲမှာအဲ့ဒီ link ထဲမှာနောက် coronavirus နဲ့ပတ်သက်ပြီးတော့နော်ဒီဗာလဲကာကွယ်ဆေးနဲ့ပတ်သက်ပြီးတော့နော်ဘယ်လိုမျိုးစိတ်ချမှုမရှိရဘူးလဲဆိုတာပေါ့ဒီစိတ်ချမှုဘယ်လိုပြောမလဲယုံကြည်စရာမကောင်းဘူးပေါ့နော်ဘယ်လိုပြောအန်ဒရယ်ရှိတဲ့ဟာပေါ့နော်ပြောရမယ်ဆိုရင်ဆိုတော့ဒီ9000ကျော်တည်သွားပြီ9000ကျော်တည်သွားပြီးတဲ့အခါမှာခုမီလီယံလောက်ကเนาะဒီခန္ဓာကိုယ်တွေလေဒီအလေးဖြတ်တဲ့လူတွေနဲ့เนาะခန္ဓာကိုယ်တုံသွားတဲ့လူတွေเนาะအဲ့တော့တော်တော်လေးများတာဖြစ်တယ်ဆိုတော့သူတို့ဒီကျမခုတင်တဲ့ link ထဲမှာဆရာဝန်မတယောက်ကပြောတယ်သူတို့ဒီကာကွယ်ဆေးဒီ Pfizer နဲ့ Moderna ကိုပေါ့เนาะတွင်းတဲ့ထိန်မှာဒီ Bill Gates ကသူကဟိုဟာကိုသူကဒီကာကွယ်ဆေးမှာသူတို့သုံးတဲ့အရင်းမြစ်ကိုသူကဟိုမှာယူတာတဲ့เนาะဒီတရုတ်မှာယူတာတဲ့ဆိုတော့စဉ်းစားတာကြည့်လိုက်တော့မိတ်ဆွေတို့ဟုတ်ပြီเนาะဆိုတော့ဒီဘလို့ပဲဟိုပါပေါ့เนาะဒီ America မှာပဲဟိုလောက်ပါစေအောင်တော့เนาะသူတို့အရင်းမြစ်ကအဲ့တရုတ်ကနေပဲပြန်ယူထားတာဖြစ်တယ်ဟုတ်ပြီလားဆိုတော့အသေးစိတ်ကတော့ပြောရင်ကြာသွားမယ်အဲ့တော့အဲ့ဒီမှာလေ့လာချင်တဲ့လူတွေเนาะအခုကျွန်မအဲ့ link တင်ပေးတဲ့ထက်မှာเนาะမိတ်ဆွေတို့ကြည့်လို့ရတယ်เนาะအဲ့တော့လေ့လာပါဟုတ်ပြီလားဆိုတော့အလွယ်နဲ့လူတိုင်းကအလွယ်ပြောတဲ့နောက်ကိုမိတ်ဆွေတို့မလိုက်နဲ့ဒီချိန်ကကျမတို့ကပညာတတိရှိရမယ်အချိန်ဖြစ်တယ်ဟုတ်ပြီလားကောင်းတယ်ဆိုတိုင်းလေအဲ့လိုမျိုးလုပ်ရမယ်အချိန်မဟုတ်ဘူးအဲ့တော့မိတ်ဆွေတို့เนาะတန်ရှင်တော်ဝိညာဉ်တော်ပညာပေးပါစေเนาะဝေဖန်ပန်းချနိုင်တဲ့เนาะဉာဏ်ပညာပေးပါစေတန်ရှင်တော်ဝိညာဉ်တော်ကเนาะဒီဟာကတန့်ရှင်လားမတန့်ရှင်ဘူးလားဆိုတာကျမတို့ကိုဝေဖန်ပိုက်ချနိုင်တဲ့ဝိညာဉ်စုကျေးဇူးပေးတယ်အဲ့တော့မိတ်ဆွေတို့အဲ့ဒီစုကျေးဇူးကိုလည်းရှာနော်ဘုရားစီမှာတောင်းနော်အဲ့ဒါခါကျရင်ကျမတို့ဒီຢာတွေလို့ရမလားမလို့ရဘူးဆိုတာအဲ့ဒါတွေကစနော်ဝိညာဉ်တော့ဖွင့်ပြသွားလိမ့်မယ်ဟုတ်ပြီလားဆိုတော့ကျမတို့ကနော်ဘေးရာကိုမှဒီဟာဟာဖះမေးစားမလို့ပါဘူးထိုးလိုက်ပြီးတာပဲဆိုတာတချို့ကနော်အလွယ်လေးနဲ့ပြောလိုက်ဒါပေမဲ့မိတ်ဆွေတို့နော်ကျမတို့ဒီနောက်လာမဲ့အချိန်မှာပါတယ်ဖြစ်လာမလဲဆိုတော့မိတ်ဆွေတို့ပြောလို့မရအခုတော့မှလူ9000ကျော်သေးသွားပြီဟုတ်ပြီလားထိုးပြီးသားလူတွေမှာခုကျမ်းမာနေတဲ့လူတွေနောက်ထပ်3 4 5နှစ်မှာပါတယ်ဖြစ်မလဲတော့ဘယ်သူမှပြောလို့မရဘူးပြီးတော့ဆိုတော့ဘာပဲဖြစ်သူတို့ကျမ်းမာရင်တော့ဝမ်းသာစရာပဲဟုတ်တယ်နော်အဲ့တော့ဒါပေမဲ့လည်းနော်ဒီရဲ့ဆေးရဲ့နော်အ side effect ကလာမယ်လေ3 4နှစ်ကြာရင်သူကလာမယ်လေဆိုတော့အဲ့ဒါတွေကစာနော်ကျမတို့ကနော်အခုချိန်မှာလေအဲ့ဒါတွေကိုကြည့်ဖို့လိုတယ်ဟုတ်ပြီလားဆိုတော့ဒီအမေရိကမှာလေနော်တခုပြောမယ်အဲ့ဒီဟို12နှစ်အောက်ကလေးတွေလေထိုးခိုင်းလဲလေမထိုးနဲ့ဟုတ်ပြီလားကလေးတွေကအဲ့ဒီကိုရိုနာဗိုင်းရပ်စ်ကိုသူတို့ကခုခိုင်းနိုင်တဲ့ဒီဟိုလေimmune system ရှိတယ်သူတို့မှာလေအဲ့တော့ဒီ COVID-19 နဲ့ကလေးတွေတည်တယ်ဆိုတော့တိတ်မရှိဘူးအဲ့တော့အဲ့ဒီတိတ်မရှိဘူးဆိုတဲ့လူကာကွယ်ဆေးတင်းထိုးခိုင်းတယ်ဆိုတာအဲ့ဒါမင်းတတ်ကလေးတွေရဲ့နော်ဒီကျမ်းမာရေးအနာဂတ်ကိုသူတို့ကချိုးနိုင်တာနဲ့အတူတူပဲဖြစ်တယ်ဟုတ်ပြီလားဒါကြောင့်မိဘများအနေနဲ့လည်းနော်ဒီချိန်မှာနော်ဟိုပေါ့ပါးနဲ့ဆိုတာနဲ့ကျမတို့ကကြည့်ဖို့လိုတဲ့အချိန်တွေအကုန်လုံးလူတိုင်းကောင်းတယ်ဆိုတာမျိုးကြီးလည်းမကြည့်ဘူးကျမပြောတာလည်းမယုံနဲ့ဒီအဲ့ link မှာကောင်းကြည့်လိုက်ကျမပြောတဲ့ဟာတွေမှန်လားဆိုတာကိုနော်ဆိုတော့အမှတေချာလေးလာပါနော်ဆိုတော့တည်ဆိုတာကနော်တစ်ဖက်သက်လည်းယူလို့မရဘူးလေဟုတ်တယ်လားဆိုတော့ဒါပေမဲ့အဆိုးကောင်းသူတို့ထိုးပြီးသားတွေမှာနော်ဘလိုတွေဖြစ်လာတယ်ဆိုတာလည်းဒီမျက်မြင်ကိုတွေ့နော်ကျမတို့မြင်ရတဲ့ဟာတွေလည်းတော်တော်လေးများနေပြီဖြစ်တယ်ဟုတ်ပြီလားဆိုတော့မိတ်ဆွေတို့ဒီတော့ပညာရှိနဲ့နော်သမာဓိရှိနဲ့နေဖို့အတွက်ဖြစ်တယ်ဒီချိန်ကဟုတ်ပြီလားဆိုတော့စာရန်ကတော့သူကတော့အဆန်းကုန်လုံးပါပဲမလားသူကတော့တသားလေးနဲ့ကောင်းတယ်နဲ့ပဲသူကလုံးပါပဲမလားအဲ့တော့ကောင်းတယ်ဆိုတာကပဲကျမတို့ကိုဒုက္ခမပေးသွားဖို့အတွက်ကိုပေါ့နော်ကျမတို့ကပညာတတိရှိဖို့လိုတယ်ဟုတ်ပြီလားဆိုတော့ကျမတို့ရဲ့အသက်တာကဖះပိုင်တာပါเนาะအဓိကကာကွယ်ဆေးကနေပြီးကျမတို့ကာကွယ်တာမဟုတ်ဘူးဖះကကာကွယ်တာဖြစ်တယ်ဟုတ်ပြီเนาะဒါကြောင့်မိတ်ဆွေတို့ဒီနေ့ဒီချိန်မှာကျမတို့ဖះနဲ့အတူတူအလုပ်လုပ်တော်သူတွေဖြစ်အောင်ဖះနဲ့အတူတူစစ်တိုက်တဲ့သူတွေဖြစ်အောင်စာရန်ရဲ့လုံရတဲ့အကုန်လုံးတစ်ခုမကြံဖះကဖော်ထုတ်မဲ့ကာလဖြစ်တယ်ဟာလေလုယာတရှင်တော်ဝိညာဉ်တော်ကြီးကျယ်သွန်လောင်းမဲ့ကာလဖြစ်တယ်အလုံးစိတ်လို့ရှားစွာနဲ့เนาะဆက်ပြီးတော့တိုက်ပွဲဝင်ရအောင်เนาะကျမတို့အောင်မြင်ချရတဲ့ခါပါလဲသူများတွေနဲ့မတူကျမတို့တော့အောင်ပွဲခံတဲ့အရာကလေဝိညာဉ်အရန်ကိုပါပေါ့နော်လွတ်မြောက်ပြီးတော့เนาะဘယ်လိုပြောမလဲတာ၍ဖះရဲ့တန်ရှင်တို့ဝိညာဉ်တော်ထပ်ပြီးတော့သွန်းလောင်းတဲ့အရာကိုလည်းကျမတို့က
ခံစားရအောင်မှာဖြစ်တယ်ဘာလို့လဲဆိုတော့လေသူများတွေမလုတ်ချင်တဲ့မယုံတဲ့အရာကိုမှကျမတို့ကခုချိန်ကနောအေးလိုနဲ့နောအေးလိုမျိုးနဲ့တူတယ်လေနောအေးလိုက်တယ်နော်တင်မောဆောက်တော့နေယူနေအဲ့လိုမျိုးလေကျမတို့လည်းယူနေကျမတို့တစ်ချိန်လုံးပြောနေရလဲအဲ့လိုမျိုးလေဆိုတော့အခုအဲ့လိုမျိုးနဲ့တူပဲကျမတို့ကလေဒါပေမဲ့နော်ချိန်တိုင်ဖះအလုံးလုံးမဲ့အရာကျမတို့မြင်ရမှာဖြစ်တဲ့ခါမှာစိတ်လို့ရှာစွာနဲ့နော်ဖះနဲ့အတူတူဆက်ပြီးတော့နော်ဇွဲမလျှော့ပဲနဲ့လှုပ်တော်သူတွေဖြစ်အောင်ဆိုတဲ့အရာအဖြစ်ခေါ်အားပေးချင်တာဖြစ်တယ်ဆိုတော့တယောက်စီရဲ့တက်တာမှာနော်စစ်တိုက်တဲ့သူတွေပဲဖြစ်ကြပါဖះနဲ့အတူတူစစ်တိုက်တဲ့သူတွေပဲဖြစ်ကြပါလို့ရှိုးပါနဲ့မကောင်းကြည့်ပေးတယ်စိုးရိမ်ပြီးတော့ဆူတောင်းတဲ့သူတွေမဟုတ်ဘဲနဲ့နော်တိုက်ပွဲဝင်တဲ့သူတွေပဲဖြစ်ကြပါလို့ရှိုးနေပါနဲ့ကောင်းကြည့်ပေးတယ်နော်နောက်မှပြန်တွေ့ရအောင်